ีแต่ที่นิ้วเหม่แล้วก้าวมาลีลาสอก้าวมาลีเล่มพองหลุลุก้าวเล่มพองหลุลุเดี๋ยวจะได้เคลียร์ไปดูตัวนี้ย้อนเนี่ยวิดีโอการเรียนผู้เรียนอันนี้ตัวนี้ถ้าเกิดยังไงเนี่ยจะไม่ได้บุยไปเนี่ยจะต้องน้องก็ยังไงเนี่ยมาห้องดาริเด็กเจ้าตัวนี้ก้าวไปก้าวมาเลยโอ้จะมาปูซูนี่เลยโอ้กุลีအမားနဲ့လည်းချစ်တယ်ငါနဲ့ဆက်ရှင်နဲ့လည်းချစ်တယ်ဆိုတော့အဲ့ဒီအချစ်တွေကိုအပြစ်ပြောလို့တော့မရဘူးပေါ့လေဒါပေမဲ့တင်းတစ်ချိန်ကြရင်တော့ဘာကြီးကချစ်တယ်ချစ်တယ်လက်ဆွဲပြီးထွက်လာမှာရှောင်းဘာကြီးကချစ်တာဒါတော့ဟာကနေဖြစ်သွားတာကတော်တော်ကြီးကြာနေပြီတင်းမိုင်းတို့လည်းလေအဲ့ဒီအချိန်အဲ့ဒီကာလကလေမိုင်းတို့အကိုတို့တွေကတအားကားရိုက်တဲ့အချိန်ဆိုတော့လေတောင်ပြေးမြောက်ပြီးဥရိုက်နေတဲ့အချိန်မှာဒီဟာကြီးကိုရိုက်ထားတာဆိုတော့ပြဒီဇလန်ကလည်းအရင် heavy drama ပေါ့တော့လေ။ဇာရက်ကလည်းတိတ်မများဘူး။ဆိုတော့ဇလန်တော့မိတိတိပြီးတော့မှသတိထားမိအောင်ငါ့ကသူများကိုလိုက်ရိုက်တယ်ဆိုတော့အဲ့လိုမျိုးမဖြစ်တဲ့ချန်ကုန်တဲ့အားတွေကိုလိုက်ပြောပြဿနာစားတဲ့ agency ရမရအဲ့အဲ့လိုမျိုးချန်ကုန်တဲ့လူတွေကိုလိုက်ဖမ်းပေးတာကင်မရာတစ်လုံးနဲ့ကင်မရာတစ်လုံးနဲ့လိုက်ဖမ်းပေးလိုက်ပြောဖမ်းပေးတဲ့လူပေါ့ဟိုဓားပုံရိုက်ပြီးတော့အဲ့အဲ့လိုမှမင်းဘုဒ္ဓမြတ်ကတော့တမချူရပ်ရပါတယ်ချစ်ပလာအချင်းတွေချစ်ရတော့သူအလိုသူရဲသူပြောနေတာပေါ့နော်ဘုရင်တွေကဘုဒ္ဓဘုဒ္ဓဘောဘုဒ္ဓလည်းပြောဘုဒ္ဓလည်းပြောတယ်ဥပ္ပါကျေတော့လေဩဘုရင်တွေကောင်းပါတယ်လို့အဲလိုပြောတော့သူချစ်ပြရတယ်ဆိုတကယ်လဲအဲ့လိုအဲ့လိုချစ်ပြီနဲ့တကယ်လဲတိုက်စီချင်ပါလားငယ်ကိုပြောမှန်ပဲအဲ့ချစ်တာပြတော့ဘာပြောလဲသူတို့မအီးပြောချင်တာလေမအီးချစ်တယ်ဆိုရင်အချက်အဟိုလိုမျိုးကြီးကောင်းလေးနဲ့ချစ်ပြီးအဲ့လိုမျိုးကြီးချစ်နေပြီးတော့အဲ့လိုမျိုးကြီးတွေမဟုတ်ဘူးလေမအီးပြအဲ့လိုမျိုးအဲ့လိုမျိုးကောင်းမပေါ်ပါဘူးကိုကိုအများနဲ့ပြကိုတမိအဆင်ပြေလားကိုဤချောတယ်အဲအဲ့မျိုးအဲ့မျိုးအဲ့မျိုးပြောကြတာပါရဲ့ပြီးတော့အဲ့ပုံစက်မပြတော့ဘူးဒီကားတွေဘေးကြီးဘေးကတွေကြောက်ဟိုလူနေမင်းသားတွေပေါ့ဒီမှာသူချိန်လို့ဒီလည်းမင်းသားလို့ပြောရခိုင်ပြโอ้ชื่อเด็กอ่ะถ้าได้เลยอะลูกมินตาเตียไอ้ปูแท้ๆเนี่ยตะกุนมาตะบี้เลยสุเปลี่ยนตึกเลยนี่มาเปลี่ยนมาชื่อเปลี่ยนตึกเลยอะลูกซ่าหมอบายเปลี่ยนมั้ยกูไอ้เนี่ยฉิตูซวยหาโอ้แล้วตะบี้တို့เนี่ยดีเลยตาดิโอ้บาตะเปลี่ยนนี่ไม่ล้วยสิจิมูงาเปียวอ่ะแล้วม้อมาดิอะจ้ะงาโหปี้ตะกะนี่อภายตะจีมายั่วนี่เปียวขามั้ยไอ้မျိုးบ่ဟုတ်บายขึ้นดีบ่าအဲ့မျိုးမဟုတ်ဘူးမကြီးကလေးတွေတဲ့မကြီးကဒီလိုပဲချစ်ခင်ခင်နေရအဲ IS တင်တိုင်းရီးစားဖြစ်တယ်ဆိုရင်မကြီးဘယ်လိုလုပ်မလဲအခုမကြီးမှာတင်ပေးတာ6ရောက်တော့တင်ပေးတာကွာကြည့်လိုက်ဘူး Facebook မှာ6ရောက်ရှိတယ်ဟုတ်ကဲ့ကလေးတွေလေမရဘူးသူ့ကိုတင်ပေးသမီးကိုလည်းတင်ပေးသမီးကိုလည်းတင်ပေးလေတင်ထားတဲ့မှာ6ရောက်တယောက်ပြီးတယောက်ပဲအဲ့အားလုံးကလည်း Wi-Fi ပြောတယ်အဲ့ဆင်းနေတပတ်တယောက်တင်ပေးတဲ့ IS ကအမှန်တမ်းပြောရင်သမီးလည်းမတင်တော့ဘူး relationship အကောအကောတကားမတင်ဘူးလားလေမင်းအဲ့ဒါလေအကောလုံးဟို1500ဘာလို့ကဒီကြိုင်ရေးဥက1500မဟုတ်ဘူး1200နဲ့ဘယ်လောက်ခွန်လဲပေါင်းလိုက်ဘယ်လောက်ရလဲ1500နဲ့1500နဲ့ပေါင်းလိုက်ဘယ်လောက်ရလဲ1200အေး1200နဲ့ချစ်ထားအဲ့လိုပြောလို့မရဘူးလို့ဘယ်တော့လေးတော့မသိရင်သူများတွေကလေကောင်းလေးတောင်နဲ့ကြိုက်နေတယ်ထင်နေဦးမယ်အဲ့တော့ကောင်းမလေးလားဆိုကောင်းမလေးလည်းမဟုတ်ဘူးလို့လို့ကောင်းလေးလည်းမဟုတ်ဘူးလို့လို့သူတို့တည့်ရတဲ့ရပဲအော်ကျွန်တော်တို့ကျွန်တော်တည့်ရခင်ရပဲလို့ပြောတယ်ပြောနေဗီဒီယိုကောင်းလေးရခုလေအခုတော်တော်လေးဖတ်ကညညာနဲ့သူတို့တိုက်ပွေးပါရင်တော့တော်တော်တော့တည့်ရညာနဲ့အာမဟုတ်တာလေဒီကိစ္စတော့ရမယ်ကောင်းမကောင်းပါလေဟုတ်ကြပါပူဆိုးနေတယ်ဟုတ်ဘူးလေဟုတ်ပြီဘာကြီးတော့ရလိုက်ဖြတ်တာဟမ်ရလိုက်ဖြတ်မှုရှိအာလက်ပဲလို့ဖြတ်တာဘာသာရမှာဒါတို့သူတို့ချစ်တယ်သူတို့ကြည့်ကြတော့ပါလေစကားလည်းမများတော့သူစကားလည်းများတယ်ဘာကြီးခုနပြောပြီလေ2028ဟုတ်လားအဲ့လောက်လောက်ရှိရဘယ်လိုလဲဆိုတော့1500နဲ့လည်းချစ်တယ်928နဲ့လည်းချစ်တယ်ဆိုတော့ဟိုအဲ့ဒီအချစ်တွေကိုအပြစ်ပြောလို့တော့မရဘူးပေါ့လေဒါပေမဲ့တင်းတစ်ချိန်ကြရင်တော့ဘာကြီးကချစ်တယ်ကိုလက်ဆွဲပြီးထွက်လာမှာရှောင်းဘာကြီးကဒီတော့ဟာကနေဖြစ်သွားတာအများကြီးငယ်ပါတော့ကမကြီးကအရန်အသက်ကြီးသွားတာဟုတ်သမီးရဲ့ဟုတ်လားအဲ့တော့အရန်ကြီးသွားတော့ဟိုအသက်ဆိုတာကဒီလိုပါကိုကသတ်မှတ်ထားတာဒီလောက်ကြီးဆိုတော့သိရတယ်အများကြီးကိုကကိုပြီးပါနေလို့သူရှိနေတယ်ဒီဘေးကလူကရှိနေကိုကကလေးပဲပေါ့ဟုတ်တယ်ဟုတ်တယ်အာမိကြီးကမှမိတော့တယ်မှာဝီကြီးဖြစ်တဲ့အတွက်အမကြီးကိုပေါ်ပေးမယ်လေဒါပေမဲ့တော့ကလေးပဲရှိနေတယ်ဘာလို့ဒီလိုကလေးလဲတော့
အဲ့လိုကိုလေးအစ်ကိုကိုဒီကိုကိုဆက်ကလေးဖြစ်သွားတော့နောက်ကိုအဲ့ဒါကိုဘာလဲကြောင့်ဖြစ်နေပြီအခုပြောတယ်လို့ပဲအဲ့လိုမျိုးပေါ့ဒါကြက်ကိုကတတ်မှတ်ထားတယ်ကိုကရေကျလို့ပြောတာပေါ့ဒါလည်းအဲ့ဒါတွေကအခါလေးစားလို့ပြောလို့ရှိရင်ဟောငါတို့တက်ကြည့်ပဲပြောပါလားတက်ဆိုတာတဲ့ကိန်းကနန်းတစ်ခုကိန်းကနန်းတစ်ခုနော်မှတ်ထားနော်ကိုကိုကြီးတယ်လို့မထင်နဲ့မင်းတို့ကြီးနေပါပြီ